Okay, ဒီမေးခွန်းလေးကောင်းတယ် PPL split upper lower full body စသည်ဖြင့်တွေးဟာဖြစ်နေတယ်နဝေဒေတောင်ဖြစ်နေတယ်ဒီဘက်က generation ကအရန်လေးလာမှုအကောင်းတယ်ပြည်တွင်းအောင်ပြည်ပအောင် old school နှက်ဆက်နေအောင်လေ့လာတယ်ဒါပေမဲ့ overload information ဖြစ်နေတာကိုတွေ့ရတယ်ကျွန်တော်တို့အကောင်းဆုံး training program ဆိုပြီးတော့ clay တွေလိုက်ရှာတယ်ဒါပေမဲ့သူတို့ကိုကျွန်တော်အနီးကလေ့လာကြည့်တဲ့အခါမှာဒါပွင့်ပွင့်လင်းလင်းပြောတာညီငယ်တို့တိုက်တောင်ဖြောင်းအောင်မထိုးနိုင်ဘူးပုံစံတကျ focus မလုပ်နိုင်ဘူး chest stone ရင်လေပုံစံတကျမလုပ်နိုင်ဘူးဆိုတော့ exercise form တွေကိုကျေစုပြုရအရင်ဆုံးနံပါတ်1မှန်အောင်လုပ်စီခြင်းနဲ့နောက်ပြီးတော့ဒီ basic ဟာတွေဖြစ်တဲ့ဒီ exercise form မှန်ပြီလား progressive overload ဆိုတာလေးရောတခြားလုပ်ပြီလားလုံလောက်စွာအိပ်စက်အနာယူမှုကိုလုပ်ပြီလားလုံလောက်တဲ့အစားအသောက်အဟာရကိုဖြည့်ပြီလားဒီအစားအသောက်အဟာရနဲ့ပတ်သက်လို့လူငယ်တွေဖြစ်တဲ့အတွက်ဟလာမိဘပေးနေရတယ်ကျွေးနေရတာဖြစ်တဲ့အတွက်အပြည့်အဝမစားနိုင်ဘူး protein မတောက်နိုင်ဘူးကျွန်တော်ဒါနားလေလူငယ်တွေဖြစ်တဲ့အတွက်ဒါလည်းကျွန်တော်တို့လည်းအရင်သမင်းသုံးနဲ့စားပြီးပဲကစားခဲ့ရဆိုတော့ဒီဟာတွေ form man ကိုကစားတာတွေ progressive overload လုပ်တာတွေလုံလောက်အောင်အိပ်စက်အနာယူမှုလုပ်တာတွေတေချာမလုပ်ဖဲနဲ့ push pull leg full body split เนาะဘယ်ဟို influencer ရဲ့ training ဘယ် champion ရဲ့ training ဆိုအဲ့ဒါတွေနောက်လိုက်မနေနဲ့ကိုယ်နဲ့တကယ်ကိုက်ညီတဲ့ဟာမျိုးတေချာသွားကိုယ်တပတ်မှာ muscle group တစ်ခုဘလောက် training volume နဲ့ကစားလဲဘလောက် frequency နဲ့ကစားလဲဆိုအဲ့ဒါတွေကိုတေချာမှတ်ထားတာဆိုရင်မမှတ်ထားတချို့ကလည်းလုံးဝ pedicle အိုကွဲအရန်ကို data တွေ like collect လုပ်နေစလုံးလုပ်ကြည့်လုပ်ကြည့်လုပ်ကြည့်ဆိုတော့မဟုတ်ဘူးအဖြေလိုက်တိုက်ဟိုဆရာဒီလိုပြောတယ်ဟိုဆရာဒီလိုပြောတယ်ဟိုဆရာဒီလိုပြောဟိုဆရာဒီလိုပြောတယ်အားဆက်မဖြစ်ဘူးတကယ်ဟိုမှာဟိုဘီလက်မြေလုံးထိုင်ပြီးတော့ဗလာကြီးွားတဲ့ကောင်အကြီးွားဆိုတော့အဲ့လိုမျိုးလဲစင်ကန်တော်တို့လုပ်ဖို့မပြောတာမဟုတ်ဘူးညီလေးတို့စောင်းဝါးလေးလာမှုအားကောင်းနေတယ်ကွာအဲ့တော့လက်တွေ့နဲ့ကတ်လိုက်မယ်ဆိုရင်ညင်းအတောင်မှတက်ပေးတယ်လို့ပဲသူများတွေစံတဝါးဝါးနဲ့နှစ်နှစ်သုံးနှစ်လောက်ရတော့မင်း6လတစ်နှစ်နဲ့ရမယ်လीဆိုအဲ့တော့ဘာလို့တွေးဝင်နေတာလဲတိုင်ပတ်နေတာလဲလုပ်ကြည့် program ကိုခဏခဏပြောင်းဖို့မစဉ်းစားနဲ့အခြေခံတွေကိုတိကျပိုင်အောင်လုပ်တခါလေအမေကျော်တွေးတော့လမ်းပြီးတော့အကြီးကြီးတွေလျှောက်လေ့လာအရင်ဆုံးအ training form တွေကိုတိကျမှန်အောင်လုပ် progressive overload ကိုတိကျလေး tracking လုပ်ပြီးတော့လိုက်လို့အရေးကိုလည်းဘောမပုံမှန်အိပ်ဖို့စ조사အမျိုးစုံအဒီတစ်ပတ်မှာ bubble နဲ့ဆော့လိုက်တယ်နောက်တစ်ပတ်မှာ cable နဲ့ဆော့လိုက်တယ်နောက်တစ်ပတ်မှာ jumper နဲ့ဆော့လိုက်တယ်နောက်တစ်ပတ်မှာ mix လုပ်ပြီးတော့ train လိုက်တယ် two set failure တွေ failure တွေပါခဏထားအောင်အဲပုံစံမှန်အောင်တွန်းကြည့်အောင်အဲ့ failure to set failure ကစားရည်ပါလို့ဗားလေးရှောက်လုံနေတာတော့ဆိုတော့အဲ့လိုမျိုးတွေကတောင်းကနေနေရှောက်လုံနေတယ်အခြေခံလေးတွေကိုတေချာလေးပိုင်အောင်လုပ်ထိထိမိမိ train ကြီးအဲ့ဒါအကောင်းဆုံးအကြံပြုချက်